ကျွန်တော် art educator M Tun Aung ပါကျွန်တော်ဒီနေ့ မင်္ဂလာပါ ခင်ဗျာ artist artistry ကနေဆရာ M Tun Aung ရဲ့ cityscape picture တစ်ချက်ကို လက်တွေ့ရေးဆွဲပြသမှုအကြောင်းတင်ဆက်ပေးသွားပါမယ် I'm Tun Aung, Educator of Chikanyubi, Facebook, YouTube, and the same. But if you have a lot of people who are not aware of the people who are not aware of the online clubs, then I'm going to be able to get a lot of people who are not aware of the people. မင်္ဂလာပါအဲဒီနေ့ပုံကတော့မြို့ပြရှုခင်းပေါ့နော်မြို့ပြရှုခင်းကဒါကြောင်မြောင်းပကန့်လို့ထင်ပါတယ်မြို့ပြရှုခင်းမှာမှဒီကျွန်တော်အနေနဲ့တော့အစ်ပင်ပါတဲ့ပုံမျိုးတွေကိုပို့ပြီးတော့သဘောကျပါတယ်နော်အစ်ပင်ပါတဲ့ခါကျတော့အဆောက်အဦးတွေကို overlap လုပ်တာနောက်ပြီးတော့ဟိုအဆောက်အဦးတွေဒီမှာအစ်ပင်နေဆိုတော့တိတ်ထင်းထင်းပြက်ပြက်ကြီးမှမှာအီးမဖြစ်ဘူးပေါ့နော်အကြည့်ပိုးဆန်းတယ်ဒါကြောင့်မြို့ပြရှုခင်းရရင်အစ်ပင်ပါတဲ့ပုံတွေရေးလေးရှိပါတယ် အဲ့ဒီမှာလဲဘန်နာပင်ပေါ့နော်ဘန်နာပင်ကဒါအရွက်လဲတဲ့အချိန်ပေါ့ဘန်နာပင်တွေအရွက်လဲတာတော့ဒီစက်နှစ်လပိုင်းတစ်လပိုင်းပေါ့နော်အဲ့လိုဆောင်းကုန်းကန်ကြီးပေါ့နော်အဲ့လိုအချိန်မှာအရွက်တွေအလှပါတယ်ဟွာတွေလိမ္မော်တွေနော်ဟိုနီလိမ္မော်တွေပေါ့နော်အဲ့လိုမျိုးတွေအဲ့မှာအခုဒီမှာတော့အရွက်လဲထွက်နေပြီနောက်ပြီးတော့ဟိုအရွက်လဲအစိမ့်ကြီးလဲပြန်နေပြီဆိုတော့လေ Artist artistry sira baji inu pinya san ya channel li de khu ba artist artistry ga ni baji inu pinya a chang myama baji sia mya a chang ji pya wa ri a chang lat twi yee swae pya ta mu ri ne baji inu pinya ne patat de bahu tu da mya swa ku tin set pi li ye shi ni ba le da chang baji inu pinya a chang ya mya swa ku li la ti shi nai mo artist artistry channel le ko subscribe lo wi jin phi ape kunye video le rwe go chi shu ape ja baung khmya lo bana bin ne go ဟိုပါလေပေါ့နော်ဒီလိုအယောင်တောက်တောက်ပေါ့နော်အယောင်တောက်တဲ့ဟိုပါလေးတွေပေါ့ဘန်နာပင်ဟိုအရင်ဟိုတိုက်ရိုက်အယောင်တင်တာပေါ့နော်အဲ့တော့ဒီဟာကဟိုဘ ချန်တဲ့နာချမ်းเนาะအဲ့ဒါမှချန်တဲ့နာကိုချမ်းပြီးတော့မှအယောင်ဖြီးတော့မှလေဒါရရေးနိုင်နေကြည်တယ်ပဲပေါ့เนาะအဲ့တော့ဒါရရေးနိုင်နေကြည်တယ်ပဲအဲ့တော့မှဘန်နာပင်နေအရင်တို့ပါလေအနုပညာဆိုတာငြင်းယုံသိယုံရိပ်မိယုံနဲ့မရသေးပါဘူးလက်တွေ့အကောင့်ထဲပေါ်ဖန်တီးနိုင်မှုလိုပါလေ
ဒီလိုဖန်တီးနိုင်မှုအထွေအကြုံတွေနီးစနစ်ကျွမ်းကျင်မှုတွေရှိဖို့လိုပါလေအလားတရားကိုဖော်ထုတ်ဖန်တီးနိုင်မှုစိတ်အာရုံမှာညှိတွင်နေတဲ့အခိုက်အတန့်ကိုဇံဝင်စားမှုနဲ့ပေါင်းဆက်ဖန်တီးရင်ထွက်ပေါ်လာတဲ့အဖြစ်တစ်ခုကိုရရှိနိုင်တဲ့အရာတစ်ခုပါအနုပညာကိုဖန်တီးဖို့ခံစားချက်ဆိုတာအခြေခံအုတ်မြစ်အဖြစ်လိုအပ်ပေမဲ့ခံစားချက်ရှိတိုင်းခံစားချက်နဲ့ဖော်ထုတ်တိုင်းအနုပညာမြောက်တဲ့အရာတစ်ခုတော့မဖြစ်နိုင်ပါဘူးလေကားတွေလည်းကားတွေလူတွေပေါ့မြို့ပြအရှုခင်းကြီးရင်တော့ဒီလိုကားတွေလူတွေနော်အဲ့လိုပေါ့ရှုပ်ရှုပ်ရှက်ရက်လေးတော့ပါမယ်စိုက်ကားတွေစသည်ဖြင့်ဒါမှလည်းမြို့ပြရဲ့အရသာဖြစ်မှာပေါ့နော်အဲ့တော့ဒီ subject ကတော့သူက 1.1 perspective ပေါ့နော် perspective တွေမှာကားနဲ့လူနဲ့အချိုးတွေမှန်ဖို့လိုတာပေါ့နော်စာဦးနဲ့ရှင်းကြည့်လိုက်မယ်ဆိုလို့ရှိရင်နော်အဲ့တော့ဒီမှာအဲတစ်ပင်နေအရင်တို့ပေါ့အရှိတ်အတိုက်အရေးကြီးချပေါ့နော်ဆိုနေတော့နော်အပင်အုပ်စုရင်းကြီးပေါ့နော်အဲအဲ့လိုတို့ပြီးတော့မှဒီမှာတပ်ပုံနဲ့ရှင်ပြီးတော့တပ်ပုံမှာတော့နည်းနည်းပိုရှုပ်ပါလေဒီမှာတော့တချို့မလိုတဲ့ကားတွေကိုလည်းဖယ်ပြစ်လိုက်တယ်ပေါ့နော်အဲ့တော့အဲဒီမှာဒီဘက်ကတိုက်တွေကတော့သူကအလေတဲတဲ့ရဆိုတော့လေနှစ်ဖက်လုံးမှာတိုက်တွေပါတော့ဒါပေမဲ့ဟိုဒီမှာအပင်တွေပါတယ်လေနော်အပင်တွေပါတဲ့ခါကျတော့တိုက်တွေအလုံးထင်းထင်းမဟုတ်ဘူးလေအပင်လေးနဲ့ကွယ်ပြီးရတာလေပိုရတာရှိပါနော်အဲ့တော့ဒီဘက်မှာလည်းဘယ်ဘက်ကကားဆိုလဲနည်းလေးပဲပါတော့ဒီဘက်ကကိုယ့်အောင်ကိုပြန်ရွှေ့ထားတယ်။နောက်တချို့ကားတွေဖြုတ်ထားတယ်။အဲနော်အလေကဒီကားအနက်လေးပေါ့လေ Honda Fit လေးရတော့သူအလေတဲတဲ့မှာရှိနေတော့သူကတော့နည်းလေးပို့အဓိကကြတာပေါ့နော်ဒီဘက်မှာဘန်နာဘင်နဲ့ဒီဘန်နာဘင်ရဲ့အရေးကြတာပေါ့နော်နေရဒီဘက်ဘက်ဘက်ချမ်းလာတယ်ဆိုတော့နော်ပုံတော်ပုံကြီးတဲ့ခါမှာဒီ weather ပေါ့နော်ရာသီဥတုတော့နော်ဒီလိုတိုင်မင်းတော့အချိန်ပေါ့ဒီမှာဆိုလို့ချင်းဒါဟာဟိုမနက်ခင်းပိုင်းလို့ဖြစ်ဖို့ပေါ့နော်အဲ့လိုယူဆပြီးရေးတယ်ပေါ့နော်အဲ့တော့ကားတွေရေးတယ်ပေါ့ကားတွေရေးတဲ့ခါမှာတော့အဲကားတွေကတော့အဓိကလေဒီမှန်နေပေါ့မှန်နေကိုထည့်လိုက်လို့ချင်းအနက်တွေထည့်လိုက်ရင်သူကပေါ်လာတာဘိန်းတွေထည့်လိုက်ဒါပေမဲ့ကားမှာပါလဲဆိုတော့အလေကကားလေးမှာကြာတော့သူကဟိုဟာပေါ့ဟိုဒီကောင်းကင်ရဲ့လေပုံရိပ်ပြန်ထင်တာပါအဲ့ခါကျရင်အနက်မဟုတ်ပဲဒီအပြာရောင်တွေလည်းဖြစ်တတ်တယ်ပေါ့နော်
Now, we don't the two Lulie, if he did it, no, Lulie, if he did it, Malu Adali, Pio de, no, Edima, come, Gaia, Inga Yali, or no, he did it. No, I do, Diva Malay, Diva Bido, a jay body, or Gadialam, and then they bullet the boy out. No yellow car can be romadi, things grey body, no, did you be go green and ye there, so you don't want to load it, no. Biroma, di luar dek amau aje li, di baga mana? Di baga tadi ada dek dedeji, malu bau. Pengira jadi jadi kama jadi sambo, luar eh, nampak biro le loba macibu, luar eh, no. ตะปุ่มมาป่าอกงแท้ပြီးတော့အသေးစိတ်ရေးတော့မရဘူးလို့မဟုတ်ရတော့ရပါတယ်ရေးသေးရကြည်လင်မှုရတာကိုပြက်စီပါအဲ့တော့ရေးသေးဒီမှာကားဆိုရင်လည်းပထမအဝါနည်းနည်းတောက်နေတာနော်အဲ့တော့အဝါကိုညင်သွားအောင်နည်းနည်းဝါလီမော့ရောင်လေးပြန်အုပ်ပေါ့နော်ကားဒီမှာအမောင်းလေးတွေထည့်ပေါ့နော်အဲ့တော့ရေးသေးရေးတဲ့အခါမှာဒီခေတ်မှာတော့ရေးသေးကိုစီစီးလိုမျိုးတည်တည်အသေးစိတ်ရေးတာမျိုးလည်းရှိတယ်အဲ့တော့ကိုကအကြ
ဤတဲ့သူအကြိုက်နဲ့ဆိုင်ပါတယ်ဘယ်လိုရေးမှမှန်လဲဆိုတာမျိုးတော့မရှိပါဘူး။နော်အဲ့တော့ဒီမှာကားမကားပေါ့ကားမှလည်းမှန်အရေးကြီးဒီမှာအရေးကြတာလေးတော့ဟိုဘက်ကကားရက်ထားတာလေးတော့ဥမာလည်းဒီမှာလူလေးတွေဖြည့်ထည့်လိုက်တယ်တချို့လူတွေเนาะဖြည့်ထည့်လိုက်တယ်เนาะအနောက်ကဒီမှာဟိုတိုက်မှလည်းအရေးကြတယ်เนาะအဲ့တော့အပေါ်ကကြတော့ဒီဘက်ကတိုက်ကြဒီဘန္နာဘင်းကိုဦးစားပေးတဲ့ခါကြတော့ဟိုမလူအပ်တဲ့ဟွာတွေကိုပြန်ပြီးတော့အဟွာပေါ့အနောက်ကအသေးစိတ်တွေရှော့လို့ရတာပေါ့လေဒီအချိန်မှလည်းဒီမှာကောင်မလေးတစ်ယောက်ထည့်လိုက်တယ်ပေါ့เนาะအဲဒါမျိုးလေးတွေကကိုကဒီရဲ့သူကဟိုအလိုအပ်ချက်အရလုပ်ပိုင်ဝင်ရှိပါတယ်အဲတော့ဒီကတော့ subject အရတော့သူကဒီ land ပေါ့နော်ဟို group main subject ပေါ့ group ဆိုတာဒီမှာရှိတဲ့ကားတွေလူတွေအကုန်လုံးပေါင်းပြီးတော့လှတာပေါ့အဲ့ဒီမှာမှဟိုအဓိကကဟိုအဓိကကြတဲ့ support ပေါ့နော်ဇက်လိုက်မဟုတ်တဲ့ဇက်လိုက်ပေါ့နော် support မဟုတ်တဲ့ support ကဒီ banner ပဲပါပဲဒီ banner ပဲမပါလို့ရှိရင်တော့သူကလေနောက်ကတိုက်ကထိထိနဲ့ကောင်းမှာမဟုတ်ပါဘူးအဲ့တော့ဒီပုံရေးပြတာလဲ banner ပဲကိုကြိုက်လို့ရေးပြတာပါအဲ့တော့နော်အဲ့တော့ပုံတစ်ပုံမှာဘယ်လိုဆိုတာလေးကိုရှင်းပြတာပါနော်ကြည်ပညာဘုဒ္ဓံတို့ဘွားနိုင်ကြပါစေ။နောက်ပညာဒါနရသလောက်ညှပေးပါလေ။ဟုတ်ကဲ့
let do ye swap yatamugo, artist regani the same, touching with me a gwen pure, share M Tun Aung ule, Jesu utu, din shibarek mea. Video Lego, a song tea tissue be a dread, Jesu Demarek, yeah? Video go China Dayen, like and share leave you little baby, weba and jam do jam yago, comma ma, yita naimarek, yeah? But gee, nubinana pata day, a chow yam yazwago, a passin, then sapini ramu, a mea tissue lo yao, artist artistry channel Lego, subscribe lo be jim chin, ape kuni jabong, yeah? Jesu Demarek, yeah?